มันนี่ตรงอ่ะดีปกติที่มาရှိတဲ့ကကွယ်ရုံပောက်ကွယ်မှုဖြစ်တယ်လို့သိရပါတယ်ဗျာခြေနန်းတောင်လည်းထွက်ထားရှိတယ်ဆိုတော့နေပြီးတော့ PDF အနေနဲ့ဒီဖြစ်စဉ်နဲ့ပတ်သက်လို့ဗမာပြောပြနိုင်မလဲခင်ဗျဟုတ်ကဲ့ကျွန်တော်တို့နေပြီးတော့ PDF အနေနဲ့အဲ့ဒါကကျွန်တော်တို့နေပြီးတော့ပြည်သူ့ကာကွယ်တပ်မတော်နေပြီးတော့ねအမိမဖော်လို့တော်လိုင်းအင်အားစုတည်ရတဲ့ကျွန်တော်တို့ပူပေါင်းဆောင်ရွက်တဲ့ဖြစ်စဉ်ပါဗျာဟုတ်ဒီထိခိုက်ပျက်စီးမှုအခြေအနေရောဘယ်လိုရှိလဲဗျထိခိုက်ပျက်စီးမှုကတော့ဟိုကျွန်တော်တို့အန်ရာကလွန်
ဆီမံဆောင်ရတာဆိုတော့ထိခိုက်ပျက်စီးမှုကတော့အင်ဗတ်တာမှများပါတယ်ဟိုလူတော့မထိဘူးပေါ့တိုးပေမဲ့ဟိုတကယ်မင်းယုံနေရတဲ့ဖြစ်တဲ့နေရာမှာဖြစ်သွားတာကဟိုပျက်စီးမှုတော်တော်ကြီးများတယ်လို့ကျွန်တော်သိရတယ်ဟုတ်ဆိုတော့ဒီကကဝယ်ယုံကိုပေါ့နော်ဘာကြောင့်ရွေးချယ်ခဲ့တယ်လို့ပြောလို့ရမလဲဗျဟုတ်ကဲ့ဟိုကကဝယ်ယုံကကျွန်တော်ဒီစစ်ကောင်စီရဲ့တနိုင်ငံလုံးစာနယ်ရိတ်ခါတို့ဒီထောက်ပို့စာနယ်ရိတ်ခါဝယ်ယူတဲ့အဓိကမင်းနေရာဖြစ်တဲ့အတွက်ကျွန်တော်တို့ကစစ်ကောင်စီတပ်ကိုထောက်ပို့လုပ်နေတဲ့ဒီကကဝယ်ကိုကျွန်တော်တို့ကအဓိကတာဂက်ထားလိုက်တာပါဟုတ်ရိတ်ခါတင်မကောက်စစ်လက်လက်ပိုင်းဆိုင်ရာနောက်ပြီးတို့ဒီစစ်တုံးကောင်ပစ္စည်းမှန်တယ်များတို့ကနေမှတင်တာခေါ်လာပြီးဟိုအဖြစ်တိုင်းလုပ်တာဝယ်ရပါတော့စပါးပါနာစာကုန်တော့ဆိုင်စံတော်ရိတ်ခါအစားတို့ကဝယ်ဆိုတော့တခုထပ်ပြီးတော့သိချင်တာကဒီလှုပ်ရှားမှုကိုနော်ကိုယ်တိုင်လှုပ်ရှားတာလားဒါမှမဟုတ်သူတို့ထဲရပါတော့ဥပဖဲသီးလို့ခေါ်တယ်သူတို့ထဲရဒီအဲကုညီပေးမှုကြောင့်ဒီလှုပ်ရှားမှုကအောင်မြင်တာလားဒါနဲ့ပတ်သက်လို့ဘာပြောပြနိုင်တာရှိမလဲအတားကဟိုကျွန်တော်စနပြောခဲ့သလိုပဲကျွန်တော်အမည်မခေါ်လို့တဲ့တော်လိုင်းအင်အားစုတည်းရရှိပါတယ်ဟုတ်ဒီချက်ပြင်းထန်တဲ့တိုက်ခိုက်မှုတွေလာမယ်လို့ကျွန်တော်ပြောခဲ့ပါတယ်ဟိုဆက်ပြီးတော့လည်းနောက်ပိုင်းမှာကျွန်တော်တို့ပြည်သူ့ကော်မတီတောင်းတာနေပြီးတော့လည်းကျွန်တော်တို့ဒီတော်လိုင်းအင်အားစုတွေပူပေါင်းပြီးဆောင်ရွက်မယ်ဟိုအကြီးစားသက်ဆောင်မှုတွေလာပါအောင်မယ်အဲ့ဒီကကျွန်တော်တို့ဘက်ကပြင်ဆင်ဆောင်ရွက်မှုတွေစတင်ဖြစ်နေပြီလို့လည်းပြောကြမှာပဲဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဘုံငွေစိုးအခုလို့ဖြည့်ချပေးရကျေးဇူးတင်ပါတယ်နော်ကျေးဇူးပါကျွန်တော်လည်းပြန်မှာနောက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့